Haba, aku jangan lupa. Nanti aku setelah series mana mana bos alih sepijak terjawab me. Nama ni ka tiba resolve madu pai beta le information o. Best of the class of your 2 ma bao rồi nên trade organization information ni beta. Open ni ne close beta le. Daga accumulated fan bo. Open ni beta le close me beta. Equipment nagaranse cost beta le accumulated beta le. Open ni beta le close me beta. Fan deposit panel telling we na panema ba an we bo. Open ni issue close jama shi la the thing was of your Cash ban panema shi we open ni close shi le inventory Secretion and ban to the young with liability. Secretion area la. Giant general with period asset. Trade liability. Masha the anima equipment cost got town near Danny. Carry value of around Chow Danago, what so young like dead. Abidaro Nangaran say young on a better view, pure trouble. Allow a young letter to my bow. Abina? If there any more equipment will like the town to one accident, we like it. As all, town near and where we town the downtown and young below, town to one accident, we like that. Equipment go to break the motion of 20% by using the straight line method. Equipment go straight line method and don't to present show me. Division charges for each one manner ownership. The largest by some one to out to me. During the year, the time of 1000 house of Goma. Clock out Resiare 3226 for secretary. A day with the tone down the town near necessary yabio and donation the thing where yard. A day with the general the secretary in candidate the secretary in can solution term. Donation of general Bedema donations in the long end is a naturally long after the donation the 2 yama accumulated family 20. The accumulated family tapia. How Bobby? Tagara 2 yama resobaga Jotava. Question back to Gigi and Barry Metale. Prepare the secretion account for the year 31st May 2090. Bill the account on that day and bring the bill down 1st June 2090. Secretion also can be opening closely switch a kind. Of the other general, secretion only switch it up. Secretion only sermons or general secretion about the below. Item only opening closely teme, shouting with teme. Other dodgy Resolvema. Secretion about opening Shinga Shishi, Area Liang Azashi, opening Nakushi. A bank liabilities of opening credit. Secretion accepted opening debit. As in, accrued debit, advance credit. Taye Chala Natan Sashima. As an Abilan Bidi Lube, the Noila Bame, Pomayini Jadame, advance Bidi Logine, Syria. Bilan Bidi. Accrue BD Yavame, Shia, Leah, Nase, asset Tabeba Matevame. Naga Bilan BD, Credibama, Advan BD Tevame, Shia, Nase ship. Closey Jarajana, Closey Dana Teme, Donza Diame, Natan Saku. Closey saw the Begagan and Teme. Secretion and liability, Obania credits or Closey, debit. As in, those at the young Ala, the towns of Goma, Bilan Sidiga, town Nayas of your payment. Adam and is a child secretary area asset, Obania, debit, clothes or credit, a credit matalame, Naya, Lisa Cha. As a dinarima, Naya, Lisa Charles of your telepome. Alaga Bilan, City, but take out 1000 Ngala, Natan Saku. Hobby General, Bajiman, Dibama, to Peter, said Yao. Yaran with Teme. Secretary never didn't have my like Dagato, Nini Cha. Yara song will win a resident payment, my debit, Secretary credit. A secretary credit Matalame, resident payment Gawa, though Nidoloncha. Secretary rivalry, Monsieur de Tesa Michio, see Bilame. Nana is a credit gamyare, never Mapilame. Ingan expenditure, Ingan of your same baby. Take a look at data me. I will see the Arabian search me. I is a child, the Vigo search out, the year Chala Sakune. I is a child. Town near credible search me, the year Chala Nasagone, BD, town near Sobio, GPM. Hobby.
နောက်တစ်ခါ question မှာထပ်မိတာက equipment နဲ့31မိနစ်2019မှာရှိတဲ့ cost တွေ depreciation နဲ့ accumulated depreciation တွေတွက်ခိုင်းတယ်။ဒီနေ့နှစ်ကုန်မှာရှိတဲ့ cost ရဲ့ depreciation ရဲ့ accumulated depreciation ရဲ့သူတွက်ခိုင်းထားတာပေါ့။ဟုတ်ပြီနော်။ဟုတ်ပြီအဲ့ဒါဆိုနှစ်ကုန်မှာရှိတဲ့ cost ဆိုတော့ cost PD နဲ့ purchase နဲ့ပေါင်းပြီးတော့ရောင်းလိုက်တဲ့ကောင်ကိုနှုတ်ရင် CD ရမှာပေါ့။ဟုတ်ပြီအဲ့ဒါဆို cost နဲ့ပတ်သက်ပြီးတော့ equipment ဒီ PD က4,400ရှိပြီးတော့ရောင်းလိုက်တာ12,000ကနှုတ်ပြီးတော့ဝယ်လိုက်တဲ့1,350ပေါင်းလိုက်ရင်ရမယ်။ဒါဆိုရင် closing cost CD ရမယ်။ဟုတ်ပြီအဲ့ဆိုအဲ့ပုံစံလေးတိုင်းကျွန်တော်တို့စီရင်လေးရှင်းသွားကြည့်အောင်။4,400 open နေတဲ့ကိုရောင်းလိုက်တဲ့ပစ္စည်း12,000 cost ကိုနှုတ်ပြီးတော့ဝယ်လိုက်တဲ့1,350ပေါင်းလိုက်ရင်3,650ဆိုပြီးတော့နှစ်ကုန်မှာကျန်မယ်။ဟုတ်ပြီ depreciation ကသူက straight line ကိုသုံးမယ်။တလချင်းပိုင်ဆိုင်မှုကသုံးမယ်လို့ပြောတာ။ဟုတ်ပြီအဲ့ဆိုကျွန်တော်စဉ်းစားမှာကသူကစည်ရင်းဖွင့်တာကဂျုံကဖွင့်တယ်မေမှာစည်ရင်းပိတ်တယ်။ဂျုံကဖွင့်ပြီးတော့မေမှာပိတ်တယ်ဆိုတော့သူနဲ့ပတ်သက်ပြီးကျွန်တော်တို့ကစဉ်းစားကြည့်အောင်ဒီနောက်လေးမှာကျွန်တော်ရှီယာပလန်လေးရေးပေးမယ်။အဲ့ဆိုဂျုံကစမယ်ပေါ့နော်။ဂျွန်ဇူလိုင်ဩဂတ်စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဇန်နဝါရီဖေဖော်ဝါရီမတ်ဧပြီမေဆိုပြီးတော့သူရဲ့မှာစင်းပုံစံရရှိတယ်။ဘယ်နှစ်ခုနှစ်ကစမှာဆိုရင်2018ကစမယ်2019မှာဆုံးမယ်ပေါ့။ opening ကဘယ်လောက်ရှိလဲဆိုရင် opening cost က4,400ရှိတယ်။အဲ့တော့ opening cost ဒီ4,400ဂျာထဲမှာ12,000တောင်ရောင်းလိုက်တယ် match လမှာ match လဆိုတော့ဒီနားမှာ match လ1ရက်နေ့မှာ12,000တန်ကိုရောင်းပလိုက်တယ်နောက်ကျ April 1ရက်နေ့ဆိုတော့ဒီနားလေးမှာ April 1ရက်နေ့မှာတော့1,350တန်ကိုဝယ်လိုက်တယ်အဲ့တော့ကျွန်တော်တလချင်းပိုင်ဆိုင်မှုပါကြည့်အောင်မှာဆိုတော့ opening ဖြစ်တဲ့ကောင်ဒီနှစ်စကသုံးတာမလို့တစ်နှစ်လုံးတွက်ရမှာဒါပေမဲ့ဒီကြားထဲမှာသူက12,000တန်ရောင်းလိုက်တယ်ဆိုတော့ဒီ12,000ဒီ open နေရဲ့ရွတ်သွားမှာအဲကြောင့်49,400တဲ့က12,000နှုတ်ပြီးကမှတွေ့ရမယ်အဲဆိုရင်4,400ဒီမတ်လမတိုင်ခင်ထိနော်မရောင်းခင်ထိမတ်လမတိုင်ခင်ထိရတော့ဘယ်လောက်လဲဆိုတော့အပြည့်တွေ့ရမယ်ဟုတ်နော်4,400အပြည့်ပေါ်မှာကျွန်တော်ကတွက်ပြရမယ်အဲဆိုဘယ်လားဆိုရင်1 2 3 4 5 6 9 10 9လပေါ့အဲ့တော့4,400ပေါ်မှာကျွန်တော်တို့ကဘယ်လောက်တက်မှာဆိုရင်9လတွဲရမယ်9လတွဲရပါမယ်နောက်တစ်ခုကကျွန်တော်တို့က12,000ကရောင်းလိုက်တာဆိုတွက်ဆရာမလို့တော့အဲ့ဆိုဘယ်တည်းကရောင်းလိုက်တာဆိုရင်4,400တဲ့ရောင်းလိုက်တာအဲ့ကြောင့်ကျွန်တော်တို့က4,400တဲ့ကဒီမှာ12,000ကိုဖယ်လိုက်ကျန်တဲ့ကောင်ဒီဘယ်နှလကျန်မှာဆိုရင်3လကျန်တယ်အဲ့ကောင်ကို3လစာတွက်ပြရမယ်1,350က April ကျမှဝယ်လိုက်တာဖြစ်တဲ့အတွက် April နဲ့ May 2လရှိမယ်အဲ့ဒီ2လစာတွက်ပြမယ်အဲကြောင့်မလို့1,350ကိုတော့ဘယ်လစာတွက်မှာဆိုရင်ကျွန်တော်က2လစာတွက်ပြမယ်ဟုတ်ပြီအဲဆိုကျွန်တော်တို့တွက်ကြည့်မယ်4,400ကို cost ပေါ်မှာ20%နဲ့မြောက်9ပိုင်တွဲပေါ့နော်4,400ကိုတော့ cost ပေါ်မှာ90%နဲ့ညှပ်ပြီးတော့9ပိုင်တွဲ4,400 12,000တော့20%နဲ့မြောက်တာဒါတစ်နှစ်စာအဲ့ဒါက3လစာဆိုတော့3ပိုင်တွဲ1,350ကို20%နဲ့တစ်နှစ်စာအဲ့ကောင်2လပဲပိုင်ဆိုင်တာမလို့2ပိုင်တွဲအလုံးတက်လိုက်တော့ depreciation က8925ဆိုရတယ်နောက်တစ်ခု accumulated depreciation ဆိုကျွန်တော်ကြည့်ကြည့်အောင် open accumulated တဲ့ကိုဒီနှစ် annual depreciation ပေါင်းမယ်ရောင်းလိုက်တဲ့ကောင်ရင်မှာ depreciation နှုတ်ရောင်းလိုက်ကောင် depreciation လုပ်ချင်တယ်ဆိုရင် cost ရဲ့ carry value ကိုနှုတ်လိုက်ခြားနာချက်ကရောင်းလိုက်တဲ့ကောင်ရင် depreciation ပဲဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က PD ကိုလာ PD က24,300အဲ့ဒါကိုဒီနှစ် depreciation 8925ပေါင်းပြီးတော့ရောင်းလိုက်တဲ့ကောင် depreciation လုပ်ချင်တော့ cost ရဲ့ accumulated ကိုနှုတ်ပြီးတော့တွက်လိုက်မယ်အဲ့ရတဲ့ကောင် depreciation လေး disposal depreciation လေးအဲ့ဒါလေးနှုတ်လိုက်မယ်ဆိုရင်တန်ဖိုးရောစုစုပေါင်းရသွားမယ်2685ဆိုပြီးဒါဆိုရမလားဟုတ်ပြီနောက်တစ်ခုဆက်ကြည့်အောင်ပါမေးထားလဲနောက်တစ်ခုကသူက statement of financial position ဆွဲခိုင်းတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့က financial position လေးဆွဲကြည့်အောင်
financial position ဆွဲမယ်ဆိုအရင်ဆုံးဘာလာမှာဆိုကျွန်တော်က non current asset ကစလာမယ် non current asset သဘောဆိုင်မှာ non current asset ကဘာရှိတယ်ဆိုရင် solid ကပြောတယ်ဘာရှိမှာကျွန်တော်က equipment ရှိမှာပေါ့ဟုတ်ပြီနော် equipment အဲဆိုတော့ equipment နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က cost ထွက်ထားတာရှိတယ် equipment ရဲ့ cost ဒီ total ကဘယ်လောက်ရှိလဲဆိုရင်ကျွန်တော်က3650တန်ဖိုးရစုစုပေါင်းက26825အဲဆိုရင်3650တွေက26825ကိုနှုတ်လိုက်မယ် carry ပေးလို့ရမယ်အပြင် current asset တွေကြည့်အောင် close တွေပဲထည့်ရမှာပေါ့ဟုတ်ပြီနော်ဘာရှိမလဲဆိုရင် bank deposit က3သိန်းခွဲရှိမယ်အဲဆိုရင် bank deposit 3သိန်းခွဲ cash bank က1293ရှိမယ်cash bank 1293 close ဘက်ကထည့်ရမယ်နော် inventory က19335ဟုတ်ပြီဆို inventory 19335 subtraction bank က liability subtraction area asset 546 subtraction area other receivable လို့သုံးတယ်546ဒါပေပေါင်းလိုက်တော့ current asset total non current asset နဲ့ current asset နဲ့ပေါင်းလိုက်တော့ total asset ဆိုပြီးတော့ဒါကတစ်ပိုင်းပြီးသွားမယ်နောက်တစ်ပိုင်းကအခုကဆိုတော့ဘာဆက်အောင်ဆိုရင်ဒါဒီ class ဆိုတော့ non trading organization လို့ခေါ်တာပေါ့ organization လုပ်ငန်းတွေဆိုရင်နောက်တစ်ပိုင်းက opening accumulated fund ကို sublet ပေါင်း closing accumulated fund ရတယ်အဲ့လိုပုံစံနဲ့သွားအဲ့တော့ opening accumulated fund ကတော့သူပေးထားတယ် accumulated fund opening က35393အဲဆို35393ရှုံးလာမြတ်လားဆိုတော့ information မှာသူကပေးထားတာမရှိတော့ရှုံးလာမြတ်လားမသိတော့ထည့်လို့မရသေးဘူးအဲ့တော့ဘာရှိလဲဆိုရင်ဒီထက်မှာကျွန်တော်တို့ donation ဆိုတာလေးရှိတယ်အလူငွေဘယ်လောက်ရှိလဲဆိုရင်3သိန်းခွဲရှိတယ်အဲ့ donation လေးကလှူပေးတာဖြစ်တဲ့အတွက်ကျွန်တော်က donation ဒီလုပ်ငန်းမှာဆိုတော့ donator တွေဒီသူ့ရဲ့မှာရင်းနှီးမြှုပ်နှံမှုပဲအဲကြောင့် donation ဆိုရင်ကျွန်တော် accumulated fund မှာ2ပေးရတယ်အဲကြောင့် donation ဖြစ်တဲ့3သိန်းခွဲလေး2ပေးမယ် additional capital နဲ့တူတူပေါ့ဗျာဟိုဘက်မှာဆိုရင်တော့နော် trade ကောက်မှာဆိုရင်တော့အပြင်ရှုံးလာမြတ်လားမသိတဲ့အတွက်ထည့်လို့မရတဲ့ closing accumulated fund လည်းမရသေးဘူးနိုင်ငံရေး library မရှိဘူးကာယ library ရှိတယ်ကြည့်ကြည့်အောင်ကာယ library ကဘာရှိမလဲဆိုကျွန်တော်က subtraction ရင် advance ဆိုတော့ other variable other variable က1200ရှိတယ်ဟုတ်ပြီနော်နောက်က trade variable က440ရှိတယ်အဲတော့ trade variable 4940အားလုံးပေါင်းလိုက်တော့5940အဲဆိုကျွန်တော်တို့ကဒီကောင်ကြီးက total မသိဘူးအဲဆိုဘယ်လိုလုပ်လို့ရဆိုရင် total asset နဲ့ total capital ရ library နဲ့တူတူပဲမလို့ဒီနားလေးမှာ total capital library နဲ့မှာဒီကောင်လေးရေးလိုက်တယ်ဒီဘက်ကတော့ကျွန်တော်တို့စိုးထိတ်တာမဟုတ်တဲ့အတွက် capital library မသုံးဘူး accumulated fund လို့သုံးတယ်အဲကြောင့် accumulated fund liability လို့ခေါ်တယ်အဲဆိုရင် total ရပြီဆိုတော့ total ဆိုတော့ closing နဲ့ liability နဲ့ပေါင်းထားမလို့ closing နဲ့ liability ပေါင်းထားဖြစ်တယ် total တွေက liability နှုတ်ရင် closing accumulated fund ရတယ်အဲဆိုဒီကလုံးမှာပြန်ပြီးခြားနာချက်လေးဒီ closing accumulated fund ဟုတ်ပြီအပေါ်မှာရှိတာ3သိန်း8တောင်းအခုက3သိန်း9တောင်းဆိုတော့ရော့သွားတာရော့သွားဆိုတော့ကျွန်တော်နှုတ်ပေးရမယ်အဲကြောင့်ဒီကဏ္ဍလေးဒီ deficit ဖြစ်မယ်ဘယ်လောက်ရော့သွားမလဲ3သိန်း9တောင်း4တောင်းရအောင်နှုတ်လိုက်ပေါ့ဒီနှစ်ခုအပေါင်းပြီးဒီကဏ္ဍလေးကိုနှုတ်လိုက်နှုတ်လို့ရတဲ့ကဏ္ဍလေးဒီကောင်က deficit အဲဆိုရင်ဒီနားလေးတကယ်လို့ကျွန်တော်တို့ကဒီကဏ္ဍကများလာဆိုရင်တော့ဒီနားလေးဒီ sublet လို့ထည့်ရပါမယ်ကိုကနည်းသွားဆိုတော့ရှုံးလို့မလို့ပေါ့နည်းသွားတာအဲကြောင့် deficit ဆိုပြီးတော့ထည့်ပြရမယ်ရမယ်နော်ဟုတ်ပြီအပြင်ကျွန်တော်တို့ဆက်ကြည့်အောင်ဘာမေးထားလဲဟောဒါဆိုရင်တော့ကုန်သွားပါပြီโอเคဒါဆိုရင်တော့ရမယ်နော်ဒီပုံစံလေးပေါ့โอเคပါကျေးဇူးတင်ပါတယ်